깜씩깜루리자리아타슈리레차라리가이제코리아아웃초위빠우너래피잔네어레벨빠우너래야이네ဖြစ်래အဲ့လိုမျိုးစုံပေါ့ဟိုအသက်ရှူချက်တာပေါ့နော်အသက်ရှူချက်တယ်ဒီ channel မှာလည်းပါပါတယ်ကိုကဒီဟာပုံမှာဟန်ဆောင်ထားတာမရှိဘူးလောက်ယူထားတာမရှိဘူးလုံးဝ feeling တကယ် 100% ချစ်တဲ့အတွက်ကြောင့်မို့ဒီ channel နားထောင်ခြင်းအပြင်အာတစ်ဖက်လူရဲ့ရင်ထဲမှာ50လောက်တော့ရိုက်ခတ်မယ်လို့ထင်တယ်ပေါ့နော်အာဒီစေကျော်တက်အရွယ်ပေါ့ဥမာထက်တို့လို့18 19 20 21 22ဝင်းကျင်လေးရလေစကူးလက်ကူကာလလေးဥမာလုပ်ငန်းတစ်ခုစတဲ့အချိန်ဒါတက်ကူစပြီးတော့လို့ဒီကြောင်းပီးပီးချင်းအချိန်လေးရှိတယ်ပေါ့နော်အဲ့လိုမျိုးအချိန်ဒီမှာဒါဘယ်လိုပြောမလဲလူမှုဆက်ဆံရေးတွေလည်းရှိတယ်အဲ့တော့ငယ်တုန်းရွယ်တုန်းသွားခဲ့ရတဲ့လူမှုဆက်ဆံရေးနဲ့ဒီ20ကျော်လေးကာလတွေမှာလူကြီးတွေနဲ့လူကြီးဆိုတာ40ကျော်နဲ့ဖြစ်ဖြစ်အာဒါပေါ့နော်အချိန်တက်ရွယ်กว่าတဲ့အချိန်မှာဆက်ဆံရတဲ့အခါမှာ gap ဖြစ်တာလေးရှိတယ်တချို့တစ်ခါလေကျရင်လူငယ်တွေကဟိုမသိနာမလဲလို့ပြောလိုက်တဲ့စကားလူကြီးတွေနားထဲမှာရိုင်းနေရမျိုးလည်းဖြစ်နိုင်တယ်ပြီးတော့အထင်သေးစရာလည်းဖြစ်နိုင်တယ်ပြီးတော့အဲ့လိုထင်လွဲစရာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒီပုံမှာဟိုဘယ်လိုပြောမလဲစိတ်မိုးချက်လာရင်ရှိတယ်တစ်ခါလေကျရင်ကိုရီးယားအောက်ချုပ်ပြီးပေါင်းတော့လဲဖိချန်တယ်ဟိုlevel ပေါင်းတော့လဲရိုင်းနေဖြစ်တယ်အဲ့လိုမျိုးစုံပေါ့ဟိုအသက်ရှူချက်တာပေါ့နော်အသက်ရှူချက်တယ်ဒီ channel မှာလည်းပါပါတယ်ဟိုလူတွေနဲ့တစ်ခါဟိုရှိကောင်းမရှိကောင်းလူတွေကြားထဲမှာနေရခါလေးလည်းအသက်ရှူချက်လာဆိုလိုပဲခါလေးဆရာသမားတွေကိုချင်းကပ်ရလဲခက်ခဲသလိုကိုထက်ကြီးရဲ့လူတွေကိုချင်းကပ်ရလဲခက်ခဲအဲ့လိုအဲ့ဟာလေးတွေမှာအများကြီး feeling ဖြစ်တော့တော့ထပ်တော့ရွယ်တွေပေါ့ဟိုကိုစားပြုတ်ပြီးတော့ဒီ channel ရလည်းဖြစ်တာပါဟုတ်ပုံမှန်ဒီလိုတစ်ချင်းလေးဆိုချင်းပေါ့ပေါက်တာနေတာဟုတ်ကဲ့ရှင်နည်းနည်းအဲ့ဒါလေးပြောပြောအဲ့တချင်းတွေလည်းအကျိုးပေးတယ်လို့ခုမှထင်မိတာပါအာတချင်းနဲ့အကျိုးပေးတာထက်ပေါ့ထက်ရဲ့လက်ရှိလက်တလော feeling ပေါ့အနုပညာဆိုတာကကိုယ်ရင်ထဲမှာရှိတဲ့ဟိုဒီခံစားချက်ကိုကိုကပြသတဲ့အချိန်မှာတပါးသူရဲ့ခံစားချက်နဲ့တွားပြီးထပ်တူကြမှာအနုပညာလို့ဆိုတာဆိုတော့ကိုကဒီဟာပုံမှာဟန်ဆောင်ထားတာမရှိဘူးလောက်ယူထားတာမရှိဘူးလုံးဝ feeling တကယ် 100% ချစ်တဲ့အတွက်ကြောင့်မလို့ဒီ channel နားထောင်ခြင်းအပြင်အာတစ်ဖက်လူရဲ့ရင်ထဲမှာ50လောက်တော့ရိုက်ခတ်မယ်လို့ထင်တယ်ပေါ့နော်အဲအဲ့ဒါတသက်ပါအဓိကတော့ဒီတချင်းရဲ့ message ကိုပေးချင်တာပေါ့နော်တိုင်းလိုက်ချင်ပါတယ်နင်တလောင်းတန်ရယ်တခုပေးတခုငါပေါင်းရှင်းမယ်လူတွေကိုချင်ပါလားနင်လေးစိုင်နေနောက်တစ်ခုကရုံးကန်နဲ့လည်းပါတာပေါ့နော်မိဘနဲ့မိဘအမကြီးမိရချင်းလေးဆိုရင်လည်းဒါအမေနဲ့ဟိုသမီးနဲ့ရဲ့သမီးအကြီးဆုံးနဲ့ရဲ့ relationship ပေါ့ဟောအဲ့ဒီပါပေါ့အခုနောက်တစ်ခုကျတော့ဒါကိုပေါ့ကိုအခုဒီလုပ်ငန်းခွင်မှာဖြတ်တန်းရတဲ့ခံစားချက်ပေါ့နော်ဟိုဘယ်လိုပြောမလဲဒီခါလေးကျရင်လူကြီးတွေကဟိုတောင်းဝင်သိမ့်မကြည့်ဘူးလို့ပြောလို့ရလူငယ်တွေကအရင်တောင်းဝင်ကြည့်တယ်အတချို့လူငယ်တွေလည်းတောင်းဝင်မကြည့်ရတော့ရှိပါတယ်ပေါ့နော်လူငယ်တွေကဘယ်နေရာမှာတောင်းဝင်ကြည့်လဲဆိုတော့လူကြီးသူမတွေကိုရိုသေသေပြောရမယ့်အခါမှာပြောတယ်လေးလေးစားဆက်ဆံရမယ့်အခါမှာဆက်ဆံတယ်အာဒါတချို့လည်းရိုင်းနေသူတွေရှိပါတယ်ပေါ့နော်ဒါပေမဲ့အများစုပေါ့ဒါပေမဲ့တချို့ဟိုလူကြီးတွေကျတော့ welcome မဖြစ်ဘူးအာဘယ်လိုပြောပြရမလဲထက်တို့လူငယ်တွေကိုပေါ့နော်နေရငယ်ပါသေးတယ်နေရမပြည့်စုံသေးပါဘူးလိုအပ်နေပါသေးရဲ့ဆိုတော့ဟာတွေနဲ့ကောင်းကောင်းမွန်မွန်ပြန်ပြီးတော့ဟို respect ပေါ့လူငယ်တွေဆီက respect တော့သူတို့ယူကြတယ်ဒါပေမဲ့လူကြီးတွေကနေပြီးတော့လူငယ်တွေ respect ပြန်ထားပြီးတော့ဟိုတယောက်နဲ့တယောက်တိုင်မြင်ပြီးပြောမဲ့အခါကြလို့ရှိရင်ကြာရင်ငါလူကြီးငါတက်တယ်ငါဟိုနေတဲ့ senior အတားမျိုးတွေဖြစ်တဲ့အခါတွေမှာပေါ့ဖြစ်တဲ့အနေနဲ့အရန်အလုံးလုံးကကြက်တယ်အဲ့အဲ့ခံစားချက်တရားဒီကြားထဲမှာတအားများတယ်ဒါအလုံးနဲ့မှမဟုတ်ဘူးပေါင်းသင်းဆက်ဆက်ရေးမှလည်းထုံနေလကောင်းမယ်တခြားကျတော့အကြီးကြီးနဲ့ပေါင်းတာများတာပေါ့နော်လူငယ်ရင်းနဲ့ဆိုတိတ်မပေါင်းဖြစ်ဘူးတချို့လူကြီးအထက်နဲ့ပေါင်းတဲ့အကြီးတွေကလည်းထက်ကိုရမ်းချစ်ပြီးတော့မှဟိုဘယ်လိုပြောမလဲလိုအပ်နေတဲ့ပညာတွေလိုအပ်နေတဲ့အတွေးခေါ်ပိုင်းတွေမှာတင်ပေးတယ်တချို့ကြပြန်တော့လည်းဟိုဘယ်လိုပြောမလဲထက်တို့ဆိုတာထက်တို့လို့ပေါ့နော်လူတွေကိုသူတို့က respect ထားပြီးမပြောဘူးဟိုငါအကြီးဆိုတဲ့မာနတွေရှိတယ်။အဲငါနင်တို့ဘာမှမတက်သေးပါဘူးဆိုတဲ့မာနတွေရှိတယ်ပေါ့။အဲ့ဒီကြားထဲမှာလုံပန်းလာတော့ဒီဆယ်ပြားစီဆိုတဲ့ချင်းလေးထွက်လာတာပါ။ဟုတ်ဆယ်ပြားစီလေးပါတဲ့အချွေစီမို့အတန်းကြီးတဲ့အမလိုက်တော့ရှေ့ဒီချင်းကထဲခံစားချက်ကိုရေခိုင်းထားတာမျိုးမဟုတ်ဘူး။ဒါပေမဲ့တေးဆရာကကိုယ်ပြလာတဲ့အခါမှာသူ့ရဲ့လုံးဝခံစားချက်အပြည့်အဝကိုသူရေးထားတယ်ဆိုတော့ချင်းကကိုယ်နဲ့လည်းလုံးဝ 100% တော်ပြီးတူတယ်။သူတော့အော်ဒီချင်းလေးကြိုက်တယ်။ဒါပေမဲ့ဒီဟာလေးကိုကိုယ်ပုံဖော်ကြည့်မယ်။အဲ့ချိန်မှာလည်းအရန်အဲ့ခံစားချက်ဖြစ်နေတာ။ဟိုဒီအလုံးလုံးရတဲ့အခါမှာမဟုတ်ဘူး။နောက်တစ်ခါခါလေးကျရင်လည်းဟိုဘယ်လိုပြောမလဲ။ဟိုအရွယ်တိုက်ခြင်းနဲ့စိတ်တွေဖြစ်လာတယ်ပေါ့နော်။ဟိုဘ
ဘာမှမလုပ်ချင်တော့ဘူးကဆိုပြီးတော့လုပ်ချင်တယ်တချင်းထဲမှာလည်းပါတယ်အမ်တစ်ခွက်ပြီးတစ်ခွက်ငါတောက်ရဲနဲ့လူတွေကိုပြုံးပြုံးကြီးရီပြလိုက်တယ်ပေါ့တကယ်ပဲလူတွေအားလုံးကပြုံးနေကြတာဒါပေမဲ့ရင်ထဲမှာအကုန်လုံးကသူ့ခံစားချက်နဲ့သူ့သူ့ပူလောင်မှုနဲ့သူရှိကြတာလေနော်ခါလေးကျရင်ချက်ကအမြဲတမ်းပြောလေးရှိတယ်ရက်ဆိုင်မှာလို့ရက်တောက်နေလူတွေရင်ထဲမှာကိုယ်ကြီးမသိနိုင်တဲ့ပူလောင်မှုအများကြီးရှိတယ်သူတို့ဘက်ကပါအဲ့လိုပေါ့တချင်းလေးကအဲ့လိုသူပြောပြောခစ်ဘက်ကိုလည်းသွား kiss time ဘက်ကိုလည်းသွားတယ်ပြီးတော့ထက်နဲ့တူတယ်ခါလေးကျရင်လည်းချက်ရဲ့ရွေးတိုက်မှုတွေကမှန်ကန်သွားတာကြီးရှိတယ်ခါလေးကျရင်လည်းကိုယ်ရွေးတိုက်လိုက်တာပို့ပြီးမားသွားတာကြီးလည်းရှိတယ်ဆိုတော့ဒီချင်းထဲမှာဒီလူငယ်တွေအတွက်နားထောင်ခြင်းအဖြစ်ပေါ့နော်ဟိုအားလည်းဖြစ်စေမယ်ပြီးတော့စိတ်ထပေါက်တစ်ခုလည်းဖြစ်မယ်လို့အထက်နေနဲ့ထင်ပါတယ်နားထောင်ကြည့်ပါအရှိမတ်ကတည်းကအမကြီးပြရတဲ့ဒီခုစေရဆင်းလေးကြပြိတ္တအပင်ပုံစံလူတွေရောပြောင်းနေပါအဟုတ်ကဲ့တချင်းလေးကဘယ်လိုပြောမလဲအမကြီးမိရာလောက်တော့မရောက်သေးဘူးအသို့တော့ဂျားထဲမှာပွဲလေးတွေလည်းအများကြီးဖြစ်နေတော့ဟိုကိုတချင်းလေးကဒါမြုပ်တာလည်းပြောလို့ရတယ်ကန်လည်းမပေးသေးရလည်းပါတာပေါ့နော်ဒါပေမဲ့ဒီချင်းနားထောင်ကူတဲ့လူအယောက်တရာမှာဆိုရင်အယောက်90လောက်ကဟိုသူတို့ရဲ့ခံစားချက်ကိုလာပြောပြနေတယ်လို့မျိုးလုံးဝကိုယာကန်တို့ပြည့်ဒီချင်းနဲ့တွားပြီးတော့တိုက်ဆိုင်နေတူတယ်သူရောက်မလာလို့ဒါလည်းနားမထောင်ဖြစ်ကြတာရောက်လာလို့ဖွင့်ပြီးနားထောင်ပြီးွားပြီဆိုတာနဲ့တခြားအခုဒီလက်ရှိကိုယ်ကြီးကြုံတွေ့နေရတဲ့ခက်ခဲတွေနဲ့အများကြီးတွားတူတယ်ပေါ့နော်ဒါဆိုတူတယ်ဆိုရင်ဘာကောင်းချိုးကြောင်လဲဆိုရင်တော့ဒီချင်းနားထောင်ပြီးတော့ခွန်အားလည်းဖြစ်လိမ့်မယ်ပြီးတော့ဟိုကိုယ်ရင်ထဲမှာကွာပြောမပြဖြစ်တဲ့ဇကားတွေကဒီချင်းနဲ့မှာတွားပြီးစိတ်ဖြေလို့ရမယ်လို့ထင်ပါတယ်အဲ့ဒီချင်းကထက်မတင်ခင်တည်းကပေါ့နော်အမကြီးမြတ်လိုပဲမတင်ခင်တည်းကဒါဟိုအားလုံးရဲ့အားပေးမှုရထားပြီးသားဖြစ်တယ်ပေါ့နော်ဟိုကို10ယောက်ပြရင်10ယောက်လုံးကဒီချင်းပေါ်မှာလေးလေးနက်နက်ကိုပေါ့နော်လေးနက်တဲ့စာသားတွေပါတယ်တွေ့ကြအောင်လေးနက်နက်ကိုသူတို့ရဲ့အကြောင်းတွေယဉ်ဖွင့်တာတွေပါဖြစ်လာတယ်အော်ဒီချင်းကိုကြိုက်တယ်လို့ပြောရရင်သူကယဉ်ဖွင့်လာအဲ့လိုမျိုးအများကြီးကြုံရတယ်ပေါ့နော်သူနည်းလည်းကောင်းမယ်အဲတင်လိုက်တဲ့အချိန်မှာလည်းဒီချင်းနဲ့ပတ်သက်ပြီးတော့သူတို့ကြိုက်တဲ့စာသားတွေအများကြီးရှိတယ်။ဒီလူတွေကိုပြုံးပြုံးကြီးရည်ပြလိုက်တယ်ဆိုရယ်စာသားတွေပါပြီးတော့ဟိုဘာလဲရှိကောင်းမရှိကောင်းလူတွေကြားတဲ့ဟိုတခါလေးအသက်ရှူကျက်လာတယ်ဆိုရယ်အကြောင်းနေရောဟိုစာသားတွေကလေတစ်ပိုက်ချင်းတစ်ခုချင်းပေါ့အများကြီးတိုက်ဆိုင်ရင်နောက်တစ်ခုအရွယ်တိုက်တဲ့လူတွေအတွက်ဆိုလို့ရှင်လဲဟားတိုက်ပြီးရည်လိုက်ချင်တယ်ပေါ့နင်တဲ့လားလောကန်တရားဆိုပြီးပါတယ်ဆိုတော့အဓိကအမရယ်အထက်ဆိုလို့ရှင်ထက်နဲ့ပေါင်းတဲ့လူရလေဗန်နန်းတိတ်မရှိဘူးအသက်ကြီးရလူတွေပေါင်းတယ်ကို့ထက်ဟိုတော်ရက်တက်တဲ့ဆရာကြီးနဲ့ပဲပေါင်းတာဖြစ်တဲ့အတွက်ကို့ကိုဟိုတွဲခေါ်တဲ့လူတွေကတော့ပြောကြမလို့ပေါ့နော်တခါလေကို့ကိုအဲ့လိုမျိုးနည်းနည်းလေးတွန်းချတဲ့လူမျိုးနဲ့တွေ့တဲ့အခါကျလို့ရှင်ဘသူ့မှာတော့ရန်ရှာလို့မရဘူးလေကို့ကရန်ရှာလို့လည်းမရဘူးကို့ကလည်းငယ်တဲ့လူပဲဖြစ်တယ်အသက်ပိုင်းဆိုင်ရာမှာပညာပိုင်းဆိုင်ရာမှာငယ်တဲ့လူဖြစ်တဲ့အတွက်ဘသူ့မှာပြဿနာရှာလို့မရအောင်လောကရံမှာတော်တော်ရန်ရှာတယ်နင်တဲ့လားလောကရံလောက်စငါဘယ်တော့ဒီခံနိုင်မလဲအဘလောက်တိမို့ဒီရဲ့ challenge ကိုငါကြော်လာနိုင်မယ်ဒီအခြေအနေကိုငါဘယ်လိုမျိုးဖြတ်တန်းမလဲဆိုရဲစိတ်ခံစားချက်တွေနဲ့အားပေးမိနေရဆိုတော့တချင်းတိုင်းမှာလည်းပါတယ်နင်တဲ့လားလောကန်တရားရဲ့ဆိုပြီးပါတော့အဲဆိုတော့အများကြီးတိုက်ဆိုင်ပါပါခံစားချက်တွေမာယာရီရဲ့ဝေကန်တဲ့စေပြစိတ်နေငါသမမြင်ချက်စဉ်းစားထားတာပေါ့နော်ဆေးပြားစီပြောရလို့ရှင်တော့ဒါဘယ်သူမှဟိုမထင်မှတ်ထားမယ်ဆိုတော့ဆိုဟန်နေရောစတိုင်နေရောဒီဇိုင်းနေရောtype ပေါ့နော်အကုန်လုံးအထက် changes လုပ်ထားတဲ့ချင်းလေးတစ်ပုဒ်ရှိတယ်အဲ့ဒါလေးချက်ပြောင်းရှိပါခင်ဗျာ